အကျန်းဖတ်စစ်ကောင်စီအကျန်းဖတ်ကျော်နီနဲ့အကျန်းဖတ်ချစ်သူနေကြားဆောင်တက်ခေါင်းဆောင်ဘူချစ်သူကနောက်ဆုံးတော့အကျန်းဖတ်စစ်ကောင်စီဘက်ကိုရက်တီသွားတယ်လို့အဲ့ဒါကြောင့်ချစ်သူနေကြားဆောင်တက်အကူအညီဖြင့်မြဝတီမျိုးဆောင်တက်နေ့ရ85စခန်းမှာပြည်အမျိုးသားအလံကိုဖြုတ်ပြီးမြန်မာနိုင်ငံအလံကိုလွှင့်ထူနိုင်ခဲ့တာလို့ဆိုပါတယ်ဘူချစ်သူနဲ့ဘူကျော်ကျော်နီရဲ့တားဖြစ်သူစောတိုစိုးကျော်နီနဲ့လုပ်ငန်းကိစ္စနဲ့ညစာစားပွဲတချို့မှာညီကိုရင်းလိုပျော်ပါးစားတောက်ပွဲတက်ခဲ့တာလည်းရှိပါတယ်။မြဝတီမျိုးကိုရပြီးမှပြန်ဆုတ်ခွာပေးရတာက KNU ထိပ်ပိုင်းကောင်းဆောင်ရဲ့အမိန့်ကြောင့်ဖြစ်နိုင်တယ်လို့သတင်းရင်းမြစ်တချို့ကသုံးသပ်ပါတယ်။စောချစ်သူသည်အကျန်းဖက်စစ်ကောင်စီကောင်းဆောင်နဲ့ရော KNU ထိပ်ပိုင်းကောင်းဆောင်နဲ့ပါပိုင်အောင်ထိန်းထိန်းသိမ်းသိမ်းပေါင်းတင်နေပါတယ်။အဲ့ဒါကြောင့်မြဝတီရေးမှာချစ်သူနေကြားဆောင်တက်ကအမျက်ထုတ်နိုင်ခဲ့ပါတယ်။KAU ဘက်ကိုအပီးတက်မရက်တီခဲ့သလိုအကျန်းဖက်စစ်ကောင်စီဘက်ကိုလည်းအပီးပိုင်မရက်တီသေးတဲ့အခြေအနေမှာရှိနေပါတယ်။တရုတ်ဖီအားနဲ့အကျန်းဖက်စစ်ကောင်စီကစောချစ်သူကိုအရေးယူဆောင်ရွက်လာရင် KNU ဘက်ကိုရက်တီမဲ့အနေထားရှိနေသလိုအမေရိကနဲ့ထိုင်းတို့ရဲ့ဖီအားနဲ့ KNU ကစောချစ်သူကိုအရေးယူဆောင်ရွက်မယ်ဖြစ်လာခဲ့ရင်လည်းအကျန်းဖက်စစ်ကောင်စီရက်တီဖို့စောချစ်သူဝင်မလေးပါအကျန်းဖတ်စောချစ်သူအနေနဲ့တကယ်လို့ရက်တီဖို့မဖြစ်နိုင်ခဲ့ရင်လည်းအစိုးဆုံးအထည်ရင်ဆိုင်ဖို့ပြင်ဆင်ထားတယ်လို့ချစ်သူနေကြားဆောင်တက်တက်သားနဲ့နှီးဆက်သည့်သတင်းရင်းမြစ်ထံမှသိရပါဗျ။မြဝတီအရေးမှာအကျန်းဖတ်ချစ်သူနေကြားဆောင်တက်ဖြစ်ပြီးသူတို့ရဲ့ရာဇဝတ်မှုလုပ်ငန်းတွေချဲ့ထွင်ပြီးထိန်းချုပ်နိုင်ဖို့လှုံ့ဆော်နိုင်ခဲ့တယ်လို့ဆိုပါဗျ။တကယ်တော့ဘူချစ်သူဟာအကျန်းဖက်စစ်ကောင်စီဘက်ရော KNU ဘက်ကပါအခြေအနေကြည့်ပြီးကစားခဲ့တာမှန်ပေမဲ့ဘသူ့ဘက်မှအပီးပိုင်ရက်တီမှမဟုတ်ပါအကျိုးစီးပွားကိုကြည့်ပြီးတုံ့ပြန်မဲ့အခြေအနေမှရှိနေပါတယ်။မြဝတီကကြားဖြန့်လုပ်ငန်းကြောင့်ဘူချစ်သူဟာအကြက်တဲမှရှိနေပါတယ်။ကြားဖြန့်လုပ်ငန်းကြောင့်တရုတ်ဖိအားနဲ့အကျန်းဖက်စစ်ကောင်စီကဘူချစ်သူကိုထိုးကြွေးနိုင်နေဆိုတာကိုအကျန်းဖက်စောချစ်သူကကောင်းကောင်းသဘောပေါက်ပါတယ်။ရှမ်းပြည်မြောက်ပိုင်းမှာဖြစ်ပျက်ခဲ့တာကိုသူသိပါတယ်။အဲ့ဒီအတွက်မြဝတီအရေးမှာဘူချစ်သူကပပနှက်နှက်ကစားခဲ့ပါတယ်။လက်ရှိမှာလည်းအကျန်းဖက်စစ်ကောင်စီဘက်ကိုအပီးတက်မရက်တည်ဘူးလို့သိရပါတယ်။အခြေအနေပေါ်မူတည်ပြီးလောက်ကန်ဆောင်ရွက်မဲ့အနေထားဖြစ်နေပါတယ်။စောချစ်သူသည်ကရင်အမျိုးသားလူမျိုးရေးတက်မတော်စစ်ဦးစီးချုပ်ဘူချုပ်ကြီးစောကျော်နီနဲ့မိသားစုလိုရင်းနှီးပြီးဆရာရပြည့်လို့ဖြစ်နေပါတယ်။နိုင်ငံရေးနီလန်းနှင့်အဖြေရှာမရရင်စည်ရေးနီလန်းဖြင့်အဖြေရှာရလိမ့်မည်ဖြစ်ကြောင်းရှမ်းပြည်တိုးတက်ရေးပါတီရှမ်းပြည်တက်မတော်ဒုဗိုလ်ချုပ်ကြီးစစ်ခွန်ဆိုင်၏ပြောကြားချက်ကိုရှမ်းပြည်တက်မတော်သတင်းပြန်ကြားရေးဌာနကယနေ့ထုတ်ပြန်အတည်ပြုသည်စစ်မှန်သောပြည်ထောင်စုဒီမိုကရေစီရရှိရန်နိုင်ငံရေးစပွဲဝိုင်းတွင်အဖြေရှာသည့်နီလန်းမရှိတော့ခြင်းကြောင့်တိုက်ပွဲဖြစ်ရတော့မည်ဟုယခင်ကအကျန်းဖက်စစ်ကောင်စီနှင့်တွဲဆောင်ဆွေးနွေးမှုပြုလုပ်ခဲ့သည့်ရှမ်းပြည်တက်မတော်ကမေလ3ရက်ညပိုင်းတွင်အတိပေးလာခြင်းဖြစ်သည်စစ်မှန်သည့်ပြည်အောင်စုနိုင်ငံတော်ကြီးတည်ထောင်နိုင်ရန်ချုပ်ဆိုခဲ့သောပင်လုံစာချုပ်ကိုမဟာလူမျိုးကြီးဝါရကျင့်သုံးသည့်စစ်အုပ်စုအဆက်ဆက်ကလက်လျူရှုပစ်ပယ်ကတပြည်တောင်စနစ်တည်ဆောက်ခဲ့သောကြောင့်ယခုလိုဆုံးဖြတ်ရခြင်းဖြစ်ကြောင်းရှမ်းပြည်တက်မတော်ဒုဥက္ကဋ္ဌဒုဗိုလ်ချုပ်ကြီးစစ်ခွန်ဆိုင်ကပြောသည်နိုင်ငံရေးကိုနိုင်ငံရေးလမ်းစဉ်နဲ့စပွဲဝိုင်းပေါ်မှာတွေ့ဆုံဆွေးနွေးခဲ့တာနှစ်ပေါင်း89နှစ်ကြာပါပြီ။အကျန်းဖက်စစ်အုပ်စုအဆက်ဆက်ကတိုင်းရင်းသားလူနည်းစုတွေကိုဝါမျိုးပြီးပင်လုံစာချုပ်မှာသဘောတူလက်မှတ်ရေးထိုးထားတဲ့အချက်တွေကိုမလိုက်နာခဲ့ကြပါဘူး။အကျန်းဖက်စစ်ကောင်စီတွေအာဏာသိမ်းပြီးနောက်မှာလည်းမြန်မာနိုင်ငံရဲ့နိုင်ငံရေးအခြေအနေဟာစပွဲဝိုင်းပေါ်ဆွေးနွေးညှိနှိုင်းအဖြေရှာဖို့နည်းလမ်းတွေလုံးဝမဖြစ်နိုင်တော့တဲ့အနေအထားဖြစ်ခဲ့ပါတယ်။အခြေအနေလုံးဝမပေးနိုင်တော့တဲ့အဆုံးလက်နက်ကင်တော်လန်မဲ့လမ်းစဉ်ကိုရွေးချယ်ခဲ့ရတာဖြစ်ပါတယ်ဟုဒုတိယဗိုလ်ချုပ်ကြီးစုခွန်ဆိုင်ကပြောသည်အကျန်းဖက်စစ်အာဏာရှင်စနစ်ကိုတိုက်ဖျက်ရန်အတွက်ရှမ်းပြည်တက်မတော်ဤဦးဆောင်မှုအောက်မှပြက်သားစွာလှုပ်ဆောင်ကြရန်တော်လန်ရေးတပ်ဖွဲ့များအပါအဝင်ပြည်သူလူထုအားလုံးစူးစမ်းတိုက်ပွဲဝင်ကြရန်လည်းဒုဗိုလ်ချုပ်ကြီးစုခွန်ဆိုင်ကတိုက်တွန်းနှိုးဆော်သည်အခုကျွန်တော်တို့ဖြစ်ချင်တာကနိုင်ငံရေးပြည်ထနာကိုနိုင်ငံရေးနီးလန်းနဲ့တွဲဆောင်ဆွေးနွေးအဖြေရှာတာဖြစ်ပါတယ်။အခုအချိန်မှာတော့အဖြေရှာဖို့နန်းစင်ဟာလုံးဝမရှိတော့ပါဘူး။ဒါကြောင့်တိုက်ပွဲဖြစ်ရပါတော့မယ်။မနက်ဖန်စစ်မဖြစ်ချင်ဒီနေ့စစ်ဖြစ်ရပါမယ်။မနက်ဖန်အခက်မကြုံဖို့အတွက်ဒီနေ့ရုန်းကန်ရပါမယ်ဟုရှမ်းပြည်တက်မတော်ဒုဥက္ကဋ္ဌကပြောသည်။ရှမ်းပြည်တက်မတော်သည်ဒိန်းစိန်အစိုးရလက်ထက်2012ခုနှစ်တွင်ပြည်내အဆင့်နှင့်ပြည်ထောင်စုအဆင့်ပနာမအပြည့်ရဲ့စာချုပ်များလက်မှတ်ရေးထိုးခဲ့တော်လဲအကျန်းဖက်စစ်တပ်နှင့်တိုက်ပွဲများတခါတရံဖြစ်ပွားခဲ့ပါသည်
2019年5月25日，台中市南区内马那长社困难区内面对，他那就是呀，王汉国不马是这个，投资性的呀，芝麻的代表面批驳给的。是这阿那对比呢，南安也一样，虽然撇下言，身边这么多个，台中比是江西内，提对目标路开到了，比来目标为身边这么多内，是江西家代表批驳目求内，是也这么目求是给的。 不过呢，本地牛奶园泰斯克马奶园，也出生了的江北市公司的大面糊，不离大卖面片，泡块大开开张，前面那个本地牛奶，得不要大话来泰斯克马，也出现出来多江北市公司的大面糊，不离大卖里龙片，泡块大开开张片的。 阿龙沿途在草药老拉达一段那马，路数来数哟，蛮快来达，户带人东厂草药的马，边家一大文看个标的，好快带开看呀木匠，江北市江西的大动物地上大比，动物边田田呀也是大个，啊说话地上度面呢，田呀呀度面个，大话人是看度边来带上大将是标的。 头脑，江北市江西这边嘛，人人爱买片，现在比原来别开大开多了。比都高贵一点，会买啊，提开那也没是阿面说收款难给涨，代言东厂超亚这个对比的，这部机缘你个，你那说你的，故大开看一下比脑，江北市江西这路项目前那个代言东厂超亚的嘛，边家一大文看个标的。 比都高贵一点，会买那片，是也比买片多。江北市大、盐面、比如说天面、欧洲也买过，这个比买它大概那边多涨。比都伢奶奶，昨天北京南边这面没有留言，江北市江西许多那样买过，这里他上官多拉家人，地带中他的。 今年比那家饮食节目那个，江北市江西的十三里七十，当中是看过今年苗大路庙一点么咯，土石生意的配呢，马哈没不忘的对个，米拉东一那个，打开灯白开的路，土石生意的配个，昨天特别忙嘞，当中是看过一比拉塞困难一那个，啥的土石生意打开开了皮皮，米拉东一那门那半个，比的灯白难开了路，破别他吧嘞。 是看恁在陪嘛？江北市江西的陪文，你是超五台松个比，第一幕八文是东五，特别路苗多的路数话嘞。马哈没不忘陪日本嘛嘞，提个台松那瑞西个比咩？第一个破边么查话不？江北市江西边嘛，恁那几别个，你讲别个名，路上你的家个，七零代言，克拉亚十三里七七的是看过。 比如哈是讲呢，马哈没不忘的拍面嘛，今年人家白人都要打开灯牌来比拍照，多人也不忘的拍嘛，也不得乌个标的。今年有听众那边都不来呀，看人家马哈，超威也没有呢，当中你那也是江北市江西的是看过，今年苗大路庙也这么罗无上多，多人也不忘的个。 梅拉东也一年人，带开灯牌来比拍照，一边多人也不忘的拍他妈的呀的。文艺牛男人也苦当中，江北市的石坎内，南关市比如哈石坎路人，马家坎那别看木面皮玻璃也是亚人，江北市江西边嘛，人那几年，连江带开木面皮，边城东边别看木楼上的一段，南关当中，东北呀身边，文看那苦看。 贵阳内，六仙园八湾，如今六年，克里路路的当脚，你也没变也得呗。等上年也再撇张地下的，说话当中是看等待别人，江北市江西这边嘛，对上木西的路，当然也不忘的拍拍下来。天该加上木西将来，你变的人也面面谈嘛地下的。江北市江西少吃多，那家上的三日代言路，不忘是看差你谈的。 土石坎谷比格的那趟那些东困难生活里拉个嘞，当然也不忘的陪伴嘛。石坎一特温泥巴地，打开灯白难个多嘞。江北市江西这边个，你将别个变成东边别开别的一段。石坎谷比的灯白难见么是呗？也苦的盼他们打开灯白难个见撇的。他们那是哪一老嘛？石坎灯难个的。 但要对一切嘛，江北市江西北个别工比，是看清他比，都罗人那队伍，米少撇西别来打西耶乎，对呀的。
အဆိုပါအကျန်းဖက်စစ်ကောင်စီတပ်စခန်းကိုပြီးခဲ့သည့်မတ်လကတည်းစတင်၍တော်လန်ရေးပူးပေါင်းတပ်ဖွဲ့ဘက်မှတယောက်တိုက်ခိုက်မှုလုံဆောင်ခဲ့ရာစစ်ကောင်စီဘက်မှအမြောက်လက်နက်ကြီးများနှင့်ပစ်ကူပေးသည့်အပြင်လေကြောင်းပစ်ခတ်မှုပါစတိုက်ပစ်ခတ်ပေးလျက်ရှိသည်ဟုတော်လန်ရေးတပ်ဖွဲ့ဘက်ကပြောသည်။ ကရင်အမျိုးသားအစည်းအရုံး KNU တပ်မဟာလေးနေမြေကော့တောင်းမြေလမ်းပိုင်း၌အကျန်းဖက်စစ်ကောင်စီတပ်စစ်ကြောင်းကိုတိုက်ခိုက်ခဲ့ရာအကျန်းဖက်စစ်ကောင်စီတပ်ဖွဲ့ဝင်အချို့သေဆုံးကာလက်နက်နှစ်လက်ရရှိခဲ့ဟုKNU ထားဝယ်ခရိုင်တွင်ရေးမှုဘရိုစောအေနာကပြောသည်အကျန်းဖက်စစ်ကောင်စီတပ်စစ်ကြောင်းကိုတပ်မဟာလေးတပ်ရင်းစစ်တနေမြေ၌တိုက်ခိုက်ခဲ့ခြင်းဖြစ်ကြောင်းကော့တောင်းနယ်မေလန်းပေါ်မှ
အကျန်းဖက်စစ်ကောင်စီတက်၃ရောက်တော့တည်တယ်ပြီးတော့တခြားလဲတန်ရာရမယ်ဟုဘရိုစောအေနာကပြောသည်သိမ်းဆေးရရှိခဲ့သည့်နတ်နတ်ခဲရန်နှင့်စစ်အုံဆောင်ပစ္စည်းများ၏ဓာတ်ပုံမှတ်တမ်းကိုလည်းတက်မဟာ၄ကထုတ်ပြန်သည် KNU တက်မဟာ၄ထံသို့အကျန်းဖက်စစ်ကောင်စီတပ်သားအချို့အလင်းဝင်ချင်းရှိတကယ်သို့နယ်မြေတွင်းရှိအကျန်းဖက်စစ်ကောင်စီတပ်သားအချို့တိုက်ပွဲအတွင်းအထိနာပြီးတရင်အလိုက်နတ်နတ်ချချင်းအကျန်းဖက်စစ်ကောင်စီတပ်စခန်းတစ်ခုလုံးစခန်းစုံထွက်ပြေးခြင်းများရှိခဲ့သည်မြောက်ရီမျိုးတို့လာသည်ဆိုသောအကျန်းဖက်စစ်ကောင်စီ၏အောင်စေရစစ်ကြောင်းနှင့်တော်လန်ရေးပူးပေါင်းတပ်များဒေါနာတောင်ပေါ်၌ထိတွေ့တိုက်ပွဲဖြစ်ပွားနေကြောင်းသတင်းရရှိသည်အောင်စေရစစ်ကြောင်းသည်အာရှလမ်းမ၌တိုက်ခိုက်ခံရပြီးနောက်ဒေါနာတောင်ပေါ်တောအတွင်းဝင်ရောက်သွားပြီးလက်ရှိတွင်တောနောရေတခွန်အနီးဝန်းကျင်၌ရှိနေသည်ဟုအဆိုပါစစ်မျက်နှာပြင်ရှိအမည်မဖော်လိုသည့်တော်လန်ရေးရဲဘော်တဦးကပြောသည်ထိတွေ့မှုကနေတိုင်းရှိတယ်အခွဲကလည်းများတယ်နေရာကလည်းကျယ်တော့အောင်စီယာစစ်ကြောင်းရှေ့ဆက်တိုးလာမှုရှိမရှိနဲ့ပတ်သက်ပြီးမင်းမြန်ရသူတို့ကနေတိုင်းတိုးဖို့ကြိုးစားတယ်။ဒီနေရာမရရင်နောက်နေရာအဲ့လိုပဲတိုက်ခိုက်မှုကြောင့်စစ်ကောင်စီဤထိခိုက်မှုများပြီးအောင်စီယာစစ်ကြောင်းမှရရှိသောရုပ်လောင်းများတွင်အကျန်းဖက်စစ်ကောင်စီတပ်မှ55တစိမ့်များအများစုတွေ့ရ၍တပ်မှ55တခုလုံးအင်အားသုံးလာခြင်းဟုဆိုသည်လက်ရှိတွင်အောင်စေရစစ်ကြောင်းကအာရှလမ်းမ၌ကိန်းကားများတိုက်ခိုက်ခံရပြီးနောက်တော်ရင်းမှခြေလျင်စစ်ကြောင်းထိုးနေသည်ဟုအဆိုပါရဲဘော်ကဆက်ပြောသည်။အောင်စေရစစ်ကြောင်းအားတောင်ပိုင်းတိုင်းအမှတ်30နှစ်ဖြူဟာကဥဆောင်ပြီးကော့ဘရာဂျားတင်းနှစ်စစ်ကြောင်းတို့ကအဓိကတိုက်ခိုက်နေပြီးအမှတ်30တဖြူဟာမှဂျားဖြူစစ်ကြောင်းအပြင်အခြားစစ်ကြောင်းများကလည်းပူးပေါင်းတိုက်ခိုက်နေသည်။အကျန်းဖက်စစ်ကောင်စီ၏အောင်စေရစစ်ကြောင်းသည်မော်လမြိုင်မြို့မှစတင်ထွက်ခွာလာခြင်းဖြစ်ပြီးဧပြီ17ရက်တွင်ကော့ဂရိတ်မြို့သို့ရောက်ရှိလာခဲ့သည်အဆိုပါလမ်းမိုင်းတစ်လျှောက်တွင်လည်းတော်လန်ရေးပူးပေါင်းတပ်များကစောင့်ကြိုတိုက်ခိုက်ခဲ့ကြသည်ဧပြီ17ရက်ညပိုင်းတွင်ကော့ဂရိတ်မြို့သို့စစ်ကြောင်းဝင်ရောက်လာပြီးကော့ဂရိတ်မြို့အထွက်ရှိကောနွဲ့ကျေးရွာတံတား၌တော်လန်ရေးပူးပေါင်းတပ်များ၏တိုက်ခိုက်မှုကိုထပ်မံကြုံတွေ့ရပြန်သည်အောင်စီယာစစ်ကြောင်းသည်ကောနွဲ့ကျေးရွာအနီး၌ရပ်တန့်နေခဲ့ရပြီးနောက်တဒန်းကူးကျေးရွာအနီးရောက်တွင်နှစ်ပတ်ခန့်ကြာရှေ့ဆက်မတိုးနိုင်ပေရပ်တန့်နေရမှယခုအခါဒေါနာတောင်ပေါ်သို့ရောက်နေခြင်းဖြစ်သည်အဆိုပါအောင်စီယာစစ်ကြောင်းမှလက်ရှိတွင်အင်အား900ကျော်ပါရှိနိုင်ဟုယူဆရကြောင်းတောင်ပိုင်းတိုင်းအမှတ်30တပြူဟာအောက်ရှိစစ်ကြောင်းမှစောအောင်ကတုံးတက်သည်ထို့အပြင်အောင်စေရစစ်ကြောင်းမှာမြေပြင်စစ်ကြောင်းထိုးမှုထိရောက်စွာမလုံနိုင်၍လေကြောင်းမှမြောက်ရီမျိုးသို့အင်အားပို့နေခြင်းဖြစ်သည်ဟုတောင်ပိုင်းတိုင်းအမှတ်30တပြူဟာအောက်ရှိကြားဖြူစစ်ကြောင်းမှဒူးစစ်ကြောင်းမှဘုံမှုကျော်ဟင်းကပြောထားသည်အာရှလမ်းပိုင်းကော့ဂရိတ်နှင့်မြောက်ရီမျိုးကိုထိန်းချုပ်ရန်အကျန်းဖက်စစ်ကောင်စီကအင်အားသုံးပြီးအစိမ့်ဝေဘုံမီးလောင်ဘုံများဖြင့်လေကြောင်းမှတိုက်ခိုက်နေသည်ဟုလည်းဘုံမှုကျော်ဟင်းကဆိုသည်မြောက်ရီမျိုးတို့ထိုးစစ်ဆင်လာသောအာနာသိန်းစစ်ကောင်စီတပ်များအားကရင်အမျိုးသားလူမျိုးရေးတပ်မတော်မှဦးဆောင်၍ဂျားဖြတ်တိုက်ခိုက်ခဲ့ရာဧပြီ27ရက်တိုက်ပွဲတွင်တန်ချက်ကာရင်တစည်းစစ်သုံးကားနှစ်စီးအပါအဝင်ဆက်လက်တလက်နှင့်လက်နက်ခဲယမ်းများသိမ်းဆည်းရမိပြီးဗိုလ်ကြီးတဦးနှင့်ဗိုလ်တဦးအပါအဝင်6ဦးသေဆုံးခဲ့ကြောင်းလည်း KNU ကအသိပေးထားသည်